အင်းစိန်ချင်းထောင်ထဲကနေကားငါးစီးထွက်လာပြီးကားပေါ်မှာပါလာတဲ့လွတ်မြောက်အကျဉ်းသားက80ကျော်လောက်ရှိမယ်လို့သိရပါတယ်။ထွက်လာတဲ့ကားတွေပေါ်မှာတော့အခုသတင်းထွက်နေတဲ့အမှုပညာရှင်တွေပါလာတာမတွေ့ရသေးသလိုကားပေါ်ကလွတ်မြောက်လာသူအချို့ကတော့905ကားတွေမပါဘူးလို့ပြောသားတာလည်းရှိပါတယ်။ကားပေါ်ကလွတ်မြောက်လာသူတွေကနောက်မှရှိသေးတယ်လို့ပြောပေမဲ့အကျဉ်းထောင်ပေါက်ဝါကတာဝန်ရှိသူအချို့ကတော့ထက်လာဖို့မရှိတော့ဘူးလို့လည်းပြောပါတယ်။အခုလွတ်မြောက်လာသူတွေကပြစ်ဒဏ်ချပြီးတဲ့အခြားအကျဉ်းသားတွေဖြစ်ပြီးယုံကြည်ချက်ကြောင့်အကျဉ်းကျခံထားရသူတွေမပါဘူးလို့လည်းပြောနေတာရှိပါတယ်စစ်ကောင်စီကပြည်တော်စုနဲ့အထိမ်းအမှတ်လူငင်းချမ်းသာဝင်ပေးမယ်လို့ကြေညာထားတာကြောင့်အင်းစိန်ထောင်ရှိမှမိသားစုဝင်အချို့လာရောက်ဆောင်ဆိုင်နေကြတာဖြစ်ပါတယ်တနိုင်ငံလုံးအတိုင်းအတာနဲ့အကျဉ်းထောင်တွေကနေလူငင်းချမ်းသာဝင်114ဦးပေးမယ်လို့အကြံဖတ်စစ်ကောင်စီကကြေညာထားတာဖြစ်ပါတယ်။လူငင်းစီရင်မှာပုံမှန်905ကနေမတရားပုံမှန်တက်ပြစ်ဒဏ်ချမှတ်ခံရတဲ့နာမည်ကြီးအမှုပညာရှင်တွေပါတယ်လို့သတင်းတွေထွက်ပေါ်နေပြီးမြဲအခုထွက်လာတဲ့ကားပေါ်မှာတော့အမှုပညာရှင်တွေကိုမတွေ့ရသေးပါဘူး။